နဲ့နော်မြန်မာနဲ့ကပေါ့အေးဘာယူပါလဲ ဒီပလက်ကလေးကိုဆွဲထုတ်ပလက်လေးကကြက်ဒီကြက်ရမျိုးထိုက်တာမကောင်း0နောက်တစ်လုံးဒုတိယတစ်လုံး4လို့ပြတယ်ကောင်းတယ်တတိယတစ်လုံး4လို့ပြတယ်ကောင်းတယ်ဒီလုံးမကောင်းအဲဒီလုံးကိုလဲရအတွင်းကျူးကိုဆွဲယူပြီးတော့အားသွင်းလိုက်ပါမယ်အားသွင်းပါဝါယူကိုတက်လိုက်တာမှာချာခြင်းပြီးအလျောင်းနည်းလာတာကိုသိရပါတယ်
နေလာပြီဒီမှာရပါပြီဘာပြင်လိုက်တာရပါအဲ့ဒါတွဲဖို့တွေ့လားဒီမှာလေးသမီးစိမ့်ဝိုင်းတက်လာဒီမှာကြီးစိမ့်လေးနဲ့လားဒီမှာလေးကောင်းလာပါပြီဒီမှာလည်းစိမ့်လေးစိမ့်လေးနဲ့လားမီလေးစိမ့်သွားပြီထောက်ကြည့်လိုက်ရင်တွဲဖို့ထွက်ပြီမကြီးတွဲဖို့တွဲဖို့ဖြစ်ပါတယ်ဒါဆိုရင်တော့ကျွန်တော်ဘက်ထရီလဲတာအောင်မြင်သွားပါပြီခင်ဗျာဒီကလိုလေးကိုနှိပ်လိုက်ရင်အစိမ့်လေးလင်းလာပြီဒါအားပြည့်တယ်ဒီကလိုနှိပ်လိုက်ပြန်ပိတ်နော်ဒါတကယ်လေးတာအောင်မြင်သွားပါပြီကျွန်တော်ပြင်ထားတာလည်းကောင်းပါဒီလေးဆိုင်ပါ我有吗？别的，我有。မီးလေးလေးလင်းပြီးတော့ကောင်းပါပြီအနီရောင်ကခြာကျင်ဝင်နေတာနော်ခြာကျင်ဝင်နေတာ